အားပေးသူများအတွက်ဒီရာသီနဲ့ဒီအရသာလုံးဝကွက်တီပဲခင်ဗျာကြော်စားကြည့်ကြပါဦးလို့ယေဆုရင်ခောက်ဆွဲစားပြုတ်မယ်အသုံးပြုမဲ့ခောက်ဆွဲလေးကတော့ငွေကျဲပြူတစ်စိတ်ဂျုံခောက်ဆွဲဖြစ်ပါတယ်၃မိနစ်လောက်ပြုတ်မယ်ပြုတ်ပြီးတာနဲ့ဦးနှံတို့ဆယ်လိုက်မယ်ဆယ်ပြီးရင်ရေဆေးချပြီးရင်စီလေးဆန်အေးခံပြီးအသုံးပြုလို့ရပါပြီခင်ဗျာကျေယိုဟင်းညိုလေးပါချက်လိုက်အောင်မယ်ယေစုတဲ့ခါမှာဂျင်းတပြားရထားထည့်တယ်နောက်ပြီးတော့မှဂျပန်ကြသားမုတ်ထည့်တယ်စားထည့်မယ်ပြီးရင်ကျေယိုလေးတွေထည့်မယ်ခင်ဗျာတောက်ခန်းလေးမှာနော်ငွေကောင်းလေးခတ်မယ်ကျက်တုံမေးလေးခတ်မယ်နော်ဒါလေးကပြုတ်ထားလိုက်ပါမယ်ဒီနေ့ကျက်ပင်စိန်ခောက်ဆွဲကြော်အရသာကြော်ဖို့အတွက်ကိုတော့ကျက်ရင်ပုံသားကိုအသုံးပြုထားတယ်အရှိလိုက်ကလေးလှီးထားပါတယ်ခင်ဗျာပြီးလို့ရှိရင်တော့အနေနဲ့စားရယ်ဂျပန်ဟင်းချိုမုတ်ရယ်ဂျပန်ကြသားမုတ်ရယ်ပဲငံပြားရယ်အချိုရယ်အချီရယ်ခယူးစီရယ်နော်အဲ့ဒါလေးထည့်ပြီးတော့မှအွန်လိုင်းနေလိုက်ပါမယ်ခင်ဗျာစီတက်ဖို့အတွက်ကိုတော့ငရုတ်သီးစိမ့်အမှဲ့များများနဲ့ကြက်သွင်ပြူအသုံးပြုထားပါတယ်ခက်ချမ်းချမ်းလေးထောင်းထားပါမယ်ခောက်ဆွဲကြော်ဖို့အတွက်အသုံးပြုမဲ့စီလေးကတော့ရွှေအုံမြေပဲစီတန်လေးပဲဖြစ်ပါတယ်။စီချက်ပြီဆိုလို့ရှိရင်တော့စောစောငရုတ်သီးအမှဲ့ရဲ့ကြက်သွင်ပြူရဲ့ထောင်းထားတာထည့်ပြီးတော့စီတတ်မယ်။အရန်ကိုညှော်ပါတယ်ဟာချိုဟာချိုလည်းဖြစ်ပါတယ်ခင်ဗျာ။အဲ့တော့အိမ်မှာနေမကောင်းတဲ့သူတွေရှိရင်တော့သတိထားပြီးလုပ်ပါ။ပြီးရင်ဦးနှံနဲ့နေနှက်ထားတဲ့ဒီကြက်သားကိုထည့်ပြီးတော့မှလုံးမယ်။လုံးပြီးရတဲ့ကြက်သားလေးလည်းနူးရီသွားအောင်ရေလေးနဲ့ငယ်ထည့်လိုက်မယ်ခင်ဗျာ။ပြီးလို့ရှိရင်တော့အဖုံးလေးအုပ်ထားပြီးစက်တင်ထားလိုက်ပါမယ်။ကျက်သားနူးပြီဆိုလို့ရှိရင်တော့ခောက်ဆွဲကြော်ဖို့အတွက်ကိုအရင်ဆုံးကြက်ပြည့်ရီလေးကိုတစ်ထပ်အရင်ခံလိုက်မယ်ခံပြီးတာနဲ့ဆောကပြုတ်ထားတဲ့ခောက်ဆွဲတွေကိုထည့်လိုက်ပါမယ်ခင်ဗျာခောက်ဆွဲတွေထည့်ပြီးတဲ့အခါမှာလည်းကြက်ပြည့်ရီလိုတယ်ဆိုလို့ရှိရင်ထက်ထည့်နိုင်တယ်သူကအရင်တက်တက်လေးနဲ့ကြော်တဲ့ပုံစံမျိုးဖြစ်ပါတယ်ခင်ဗျာအရသာလေးလည်းမိမိလိုအပ်တာလေးရှိမှဆိုထက်ထည့်မယ်နော်အဲဦးနိုင်အဓိကကတော့အရသာဘာဘက်ကိုသွားလဲဆိုလို့ရှိရင်တော့ဒါကကြက်ပင်စိခောက်ဆွဲကြော်ဖြစ်ပါတယ်အဆက်အရသာဘက်ကိုများများလေးသွားတာဖြစ်ပါတယ်ခင်ဗျာအရသာတွေမြည်ကြည့်လိုက်တဲ့အချိန်မှာအဆက်အရသာပြင်းပြင်းလေးနဲ့နော်အခြားအရသာတွေထိမိနေပြီဆိုလို့ရှိရင်တော့နောက်ဆုံးအနေနဲ့ပင်စိမ့်ရွက်ကိုမြင်များလေးအုပ်လိုက်ပါမယ်ခင်ဗျာအဲ့ဒါဆိုလို့ရှိရင်တော့ဦးနိုင်နေလေးကြော်ပြပေးတယ်ကြက်ပင်စိမ့်ခောက်ဆွဲကြော်လေးပြီးတော့ပါပြီခင်ဗျာမင်္ဂလာပါခင်ဗျာအခုရက်ပိုင်းကလည်းမိုးကအရန်ဆက်နေတော့အခုကြော်ပြတယ်ကျက်ပင်စိန်ခေါက်ဆွဲကြော်ရဲ့အရသာလေးကလည်းအားလုံးကိုတိုက်နှစ်သက်စီမှာဖြစ်ပါတယ်ခင်ဗျာ။ကဲစားစားပါမယ်။စားကြနေမှာအချိန်လေးညှစ်လိုက်နော်အချိန်စီလေးပါတယ်။ဒါလေးကတော့ကျက်ရိုးစုမှာတော့မြင်တဲ့အတိုင်းပဲဟိုနိုင်ဂျင်းတစ်မျိုးပဲထည့်ထားတယ်။ပြီးတော့မှချတော့မှသာအဲကျက်သွမ်းမိတ်ကလေးနဲ့ငရုတ်ကောင်းလေးနဲ့ခတ်လိုက်တာဖြစ်ပါတယ်ခင်ဗျာ။ကဲလက်နဲ့ပဲစားဆွဲပါမယ်ထုံးစံတိုင်းမူလေးကြိုက်နေရပဲစားကြပါဦးခင်ဗျာခေါက်ဆွဲသားလည်းအစ်ဆက်ညံ့ညောမြို့တီလေးတော့ထိထဲတာမနသူ့ရတာနဲ့သူအရန်ကောင်းနေတယ်။ချင်းခံဆက်ဖြစ်ချင်တာချင်းလေးနဲ့နည်းနည်းလေး။ရတာရှဲနေရအောင်ရှဲနေ
်နှစ်ဆက်လာပြုတ်ပါအဆက်ဆက这个是铁铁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